ကိုနိုင်တဲ့တန်ဖိုးလေးနဲ့စကြည့်မယ်နော်90ကျော်လောက်နဲ့စကြည့်မယ်နော်
ဆိုရင်တော့ဒီကိုယ့်ကိုစတက်စတော့ပဲနှိပ်လိုက်တော့ဗောနော်ဒီအန်အန်နီကလုတ်မပါတဲ့အတွက်စတက်စတော့ဒါနှိပ်လိုက်ပြီးတော့ရက်လိုက်ဗောနော်โอเคအဓိကကတော့လေ့ကျင့်မှုအတွက်ပဲဖြစ်တယ်ပြီးတော့ဒီ repeat sign ကိုတေချာကြည့်ပါမတီးရမဲ့ဟာကိုတီးစရာမလိုဒုတိယအကျောဆိုရင်ဒီ ออตีว่าเนาะเนี่ยมาใหม่นี่ဖြစ်သွားတဲ့အတွက်ဒီ ဒီကြမှုနည်းတယ်ဒါပေမဲ့ဒီလုပ်ငန်းအတွက်ကိုအပန်းဖြေဖို့အတွက်အရန်အသုံးဝင်တာပေါ့နော်ဒီမျိုးကြီးတကယ်ဝေါ်ကလပ်သွားခြင်းလဲဆိုရင်တော့အင်တာနက်ရှင်နယ်လုပ်နေခြင်းပေါ့နော်ကျွန်တော်လည်းအင်တာနက်ရှင်နယ်လုပ်အခြေခံကိုလည်းသင်ပေးတာပေါ့နော်โอเคဒီလိုဆိုရင်ကိုကရလာပြီဆိုရင်တော့ကိုသူ့ရဲ့အဲတိုင်းပင်မြူးမြူးလေးဖြစ်သွားအောင်တရား16နဲ့ပြီးခြင်းပါပေါ့နော်1 2 3 go Okay, alo, lila mujao, tutta base, come here.